sakura ha ဒီနေ့ခေတ်ဂျပန်နိုင်ငံကအထက်တန်းကျောင်းသူလေးတစ်ယောက်ဖြစ်ပြီးသူ့ရဲ့နမည်အတိုင်း cherry brand လို့လာပပြီးတော့ជីနူးစရာပဲဖြစ်ပါရင်သူမရဲ့ phosphoryate ကိုရေးကိုတွေး ယိုရဲ့ကောင်းမွန်ပြီးတော့ထူး chrotron တဲ့အဆင့်တွေကဒီမှာကိုကြောင်းမှာရေးပန်းအစအဆုံးမင်းကလေးဖြစ်လာစေပါလိမ့်။ဒါပေမဲ့သူ့ရဲ့အထီးမှခန့်တဲ့နောက်တဲ့ဖက်ကလည်းရှိနေသေးပါလိမ့်။သူဟာတခြားအရာအလုံးထက်တရားမြတ်မှုကိုတန်ဖိုးထားတယ်လို့အိုင်ကီໂດဆိုရဂျပန်ကုခန်ပညာကိုတင်ထားပြီးခံနေရှိစီဖို့ကိုကုကုလဲလေ့ကျင့်တင်ကြခဲ့ပါ니တနည်းမှာတော့အပြောင်ရောင်မီလေးနဲ့အရှင်လက်လက်လောင်ကျွမ်းနေတဲ့လူ၆ယောက်ရဲ့အလဲမှာရက်နေသူသဘင်အနဲ့ယောင်ကောင်းလေးရဲ့ကြောက်စရာကောင်းတဲ့မိကွင်းကိုဒီမှာသိလျက်ပါလိမ့်။ဒီမှာကလည်းရဲဝဲကိုတည်စုံတဲ့လူတွေအားကဲတင်ဖို့အတွက်အချက်ချင်းဖုံးဆက်ပြီးထွက်ပြေးခဲ့ရပါလိမ့်။ သိအရေးပေါ်မဖြစ်တယ်လို့နဲ့အရေးအယားရှိတဲ့အုပ်ကဒီမဆီကိုပေါပေါဆဆနဲ့လမ်းလျှောက်လာခဲ့ပြီးတော့ဒီမကအမှုခင်းအခင်းဖြစ်သွားတဲ့နေရာကိုမြ мян ခေါ်သွားပြီးအဲ့ဒီနေရာမှာဘာမှကိုမတွေ့ရတော့ပါဘူး ဘာမှမဟုတ်ဘူးဆိုတော့ကိုစစ်စေးပြည့်တဲ့အခါမှာတော့သူကအိမက်မက်နေတာသာဖြစ်ပြီးဘူတာရုံကိုပြန်သွားဖို့အယားရှိကြလေအကျန့်ပြေးလိုက်ပါလိမ့်။ဒါပေမဲ့သူမရဲ့စိတ်ထဲမှာဆိုရင်ဒီအရာကိုမထုတ်နိုင်တည်ပါဘူး။အတိတ်ပြောင်းလာတဲ့အကြောင်းတအတိတ်ကိုမေ့ဆက်ပေးနေပေမဲ့အတန်းဆတဲ့င်ခဲ့ပေမဲ့အဲ့ဒီကောင်းလေးဟာမင်းညကမီလောင်ကျွမ်းမှုအလဲမှာသူမမြင်ခဲ့ရတဲ့ကောင်းလေးပဲဖြစ်နေခဲ့တာပါ။သူ့ကိုယ်သူ ray အကောင့်မီအဖြစ်မေ့ဆက်ပြီးတော့လူပိုင်းနဲ့ခင်မင်ခွင့်ရဖို့အတွက်မျောလင့်နေတယ်လို့ဆိုပါရီ။မင်းကလေးကသူ့ရဲ့ချမော့တဲ့အတွင်ပြင်ကြောင့်အချက်ချင်းပဲအယူအမှုဖြစ်လာခဲ့ပေမဲ့အစာကူရာကတော့စိတ်တော်မလွှားခဲ့ပါဘူး။အတန်း ပြီးသွားတဲ့အချိန်မှာအဲ့ဒီကောင်လေးဟာတခြားလူတွေနဲ့စကားပြောတဲ့အချိန်သူမကကြည့်နေလိုက်ပြီးသူ့တငယ်ချင်းအိုပါကသူ့ကိုခြိုက်နေတာလားလို့လာမေးပါတယ်။စာကူရာကသူမကိုလှစ်လူရှုလျက်အဲ့ဒီကောင်လေးနဲ့တပြောက်တည်းစကားပြောနေရှင်ပြီးသူ့ရဲ့အနောက်ကိုလိုက်ဖို့ထားပြီးတော့ပြောလိုက်ပါရင်းလိုဝိုင်းကလည်းဟိုလိတချိုချောဖြစ်ပြီးပြီးပြည့်စုံကအထင်ကြီးရဖြစ်နေရှိရှိတဲ့စုံတွဲအကြောင်းကိုချက်ချင်းပဲအတင်းအပြင်းနဲ့ပြောလာကြပါလိမ့်။စာကူရာဟာကြောင်းတာအစ်တဲ့နဲ့တီးတန့်စကားပြောဖို့လှုပ်မိမဲ့လဲကြောင်းသူအားလုံးကသူတို့ကိုအဝေးကနေကြည့်ရန်လာနေကြပါလိမ့်။မနီညာကသူ့ဘေးမှာမလှုပ်နေတာလဲလို့မေးလိုက်တော့ သူကသူ့ရဲ့အလုပ်မှရှိနေတာဘာလို့ပြန်ဖြစ်ပါလဲအဲ့ဒီတော့ဒီမှာဟာမင်းညကအဲ့ဒီလူရဲ့အလုံးကိုတက်လိုက်တော့ကသူရခဲ့တဲ့မီးလောင်တဲ့နေရာဝယ်ကိုဖုံးကွယ်ဖို့အတုံးပြုတ်နဲ့တွေ့ရလက်ပေါ်ကလက်အိတ်အကြောင်းကိုသူအားတိုက်ရိုက်မေးလိုက်ပါရင် ဒါပေမဲ့သူကလက်အိတ်ကိုချွတ်ပြလိုက်ပြီးသူ့ရဲ့လက်မှာဝင်ရောင်လက်စွပ်တစ်ကွင်းပါကသူ့ရဲ့လက်ကပုံမှန်မဲစွာကိုပြက်လေပြတ်တလိုက်ပါလေ။အဲ့ဒီလက်အိတ်ဟာကလေးဘွားတို့ကသူ့လက်ကိုနမ်းအောင်လှခင်ရတော့သူ့အတွက်အဖိုးတန်တဲ့သ송တူကပြီးတဲ့ကံကောင်းစီတဲ့အဆောင်တစ်ခုဖြစ်တဲ့အကြောင်းသူကလည်းပြန်လေရှင်းပြပါလေ။သူပြောစရာမရှိတော့လို့တငယ်ချင်းဖြစ်လို့တဲ့အကြောင်းကျင်းနာစွာပြောပြီးထွက်ခွာသွားခဲ့ပါလေ။ဒါဟာသူမကိုငင်းပယ်လိုက်တာလို့လူဝိုင်းကထင်မြင်ယူဆသွားစီခဲ့ပြီးเจ้าကိုစူပူအုံကြမှုဖြစ်စေခဲ့ပါလေ။ ဘလုတဘောပဲနေနေတာကမင်းကလေးဝဲအချာမှာရိုင်ယာအောက်ကမီရဲ့ဂျပန်စာမှုကိုပုံမတိုးပွားစေခဲ့ပါရင်သူမရဲ့ကိုပိုင်ကဘာမှာနေထိုင်တဲ့ဆာကူရာကတော့သူမရဲ့ရှုံနေမှုအတွက်စိတ်ပြတ်ပြီးသူ့ကိုမိဖို့အတွက်ဆုံးဖြတ်ထားလိုက်ပါတယ် တောင်ပြိလို့သူ့ရဲ့နောက်ကိုလိုက်ဖို့ကျူစာနေကနေအမြဲတစေလိုက်လိုက်တိရှုနေပြီးဒီအရာကိုတိသွားတဲ့ရေးကသူမကိုရှောင်းဖို့ပုံနေခဲ့ပါပြီးအဲ့ဒီနောက်သူမကလည်းမှုခင်းဖြစ်ပေါ်ရနေရာမှာထပ်ပြီးပေါ်လာလိုက်မယ်လို့မျှော်လင့်ပြီးတော့အဲ့ဒီနေရာကိုတွားခဲ့ပါပြီးသူမဟာပန်းရှင်တေဆုံပြရဲ့နောက်ဆွန့်ပြထားတဲ့ရန်လို့နာမည်ပေးထားတဲ့ခွေကလေးကိုဆောင်းရှောက်တွွေးမိခဲ့ပါပြီးပန်းရှင်ကအသာတွွေးတဲ့ပုံစံအတိုင်းတွွေးဖို့ကျူစာပေးမယ်လေခွေကလေးကထိတ်လန့်ပြီးထွက်ပြေးသွားပါပြီးရေးကအဲ့ဒီအခြေမှာပေါ်လာလျခွေးနဲ့မျက်မျက်နဲ့ယင်း í တွားခဲ့ပါပြီးခွေကလေးဟာအတိတ်ကဆိုးရွားတဲ့ သူ့ရဲ့ကြောင့်ပဲကြောင့်လူအေကိုမယုံတာလို့ထင်ပါတယ်ဒါက rain ha သူတင်ထားတယ်လို့မဆိုပါလားဆိုပြီးဂျာကူရကိုတဘောပောက်သွားစေခဲ့ပါတယ်အင်န်ကခွေးလေးခွေးလေးလားလို့သူမကိုမေးလိုက်ပါတယ် သူရဲ့ပန်းရှင်ထားကြီဖဲကွန်းလို့နာမည်ပေးထားတဲ့ကိုင်းကလူရန်ကတစုရဲ့တတ်ဖြက်တာကိုခံခဲ့ရတဲ့အင်ချီယာမဲတူဖြစ်ပြီးတော့သူရဲ့ရင်ဘတ်အပေါ်မှာလေတင်းရက်တတ်သူရဲ့ကိုထိုးထားကြတယ်လို့သူမကပြန်ဖြစ်ပါလိ။ဒီအင်ချီယာမဲရဲ့တည်ဆုံမှုကိုဘက်ဒူးကမှခ ్యూ မဆိုင်ပဲ။ကိုင်းရဲ့အာနာနဲ့ဩဆာလာမုံမှုကနေကောက်ွက်ပေးထားတာကြောင့်ဒီยาဆိုးကောင်လေးကိုအပြစ်မပေးဘဲနဲ့ရေကမြက်ွက်ပြုတ်ထားနိုင်တာဖြစ်ပြီး ကဘာကမိသွိုင်းတော်မှာမမိဖို့နဲ့မျက်လုံးတလုံးဆုံရှုံပြီးဈမျက်လုံးတလုံးပြရမဲဆွဲစိတ်တတ်တဲ့တရားမြတ်ဖို့နိုင်ငံရဲ့ဥပဒေတွေကိုမလိုအပ်ဘူးလို့ရင်းကထောက်ပြပါရင်သွေးခော်ပုံကဆူရွာလွန်တယ်လို့သူမကမြင်ပေမဲ့လည်းသူ့ရဲ့ခံစားချက်တွေကိုတပေါ်ချပြီးနောက်ဆုံးမှာတော့ပြုံးပြလိုက်ပါရင်နောက်တနေ့မှာမီးလောင်တဲ့အဖြစ်ပြက်နဲ့ပတ်သက်ပြီးသူမဟာကြောင်ချောက်ချားဖြစ်နေတယ်လို့တော့ယုံကြည်နေခဲ့ပါり ဘာကလည်းကျောင်းစင်းတဲ့အခါမှာတော့ကရာအိုကီဆိုင်သွားဖို့ဆိုပြီးကြ ෝජ စားနဲ့ခေါ်နေခဲ့ပါတယ်ဒါပေမဲ့လည်းညဆုံလုံဟာလုံးဆရာရှိနေလိုက်အတွက်ဆိုပြီးတော့ငင်းဆုံလိုက်ပါတယ်ရေငါသူဟာအမိုက်ထရိုက်လူတစ်ယောက်ဖြစ်တယ်လို့ပြောလိုက်ပြီးအလုံရှင်ကသူ့ကိုစိတ်မရှိတော့ဘဲနဲ့ခေါ်နေပြီးဆိုပြီးတော့အเจ้าပြချက်ပေးပါပြီးဆာကူရာကလည်းနောက်တချိန်မှာစီကနေထွက်ပြေးသွားတဲ့ခွေးကလေးကိုအသာကြွေးဖို့အတွက်ဘန်းချန်ကိုပြန်သွားပါပြီးအဲ့ဒီအချိန်မှာပဲလူတစ်ယောက်ဟာနာကျင်တဲ့အတွက်အဟိငီးထွားနေတဲ့အတန်လေးကိုကြားလိုက်ရပါတယ် ဒီလိုနဲ့ပဲချက်ချင်းအဒီနာကိုစုံစမ်းဖို့တွားကြည့်တော့လူဆိုးအုပ်စုတစုကရဲနဲ့တကွခံနေရတဲ့အမျိုးသားတဦးကိုမြင်လိုက်ရပါလိမ့်ရဲဖုအတွက်အော်ပြောလိုက်ပြီးရဲကိုခေါ်ပြီးပြီလို့ပြောပါလိမ့်ရဲဝေကလာမှမဟုတ်ဘူးဆိုတော့ကိုတိနေခဲ့တဲ့လူဆိုးတွေဟာအားရပါးရနဲ့လောင်ရင်ကုန်ကြပါလိမ့်သူတို့ရဲ့ရင်ဘတ်အပေါ်မှာလဲတင်းရက်တတ်သူတွေကိုတွေးတော့သူမှမားသွားပြီဆိုတာသိလိုက်ရပါလိမ့် အဲ့ဒီအခြေဖြစ်ကွန်ရက်ခေါင်းဆောင်ကအရှိကိုထွက်လာခဲ့ပြီးသူတို့အဖွဲ့ရဲ့ပျောက်ဆုံးနေတဲ့လူအိတ်ကိုရှာဖို့အတွက်ဒီနေရာမှာနေနေတဲ့ခြေတလုံးအင်တိုင်းတွေကိုပုံမှန်အတိုင်းပဲစစ်ဆေးနေမြဲနေတာဖြစ်လို့ သူမကိုဒီအတိုင်းလဲထွက်သွားဖို့ပြောပါလိမ့်။သူမဟာမီးလောင်တဲ့ဖြစ်ရက်ကိုချက်ချင်းတတိယသွားခဲပြီးတော့လုံခင်းတဲ့အနေရက်ကဖြစ်ခဲ့တာလားလို့စိတ်လောပြီးမေးလိုက်မိပါလိမ့်။သူမတကခုခုကိုတိနေတယ်ဆိုသဘောပေါက်သွားခဲတဲ့လူစိုးေကသူမစီကိုဝန်းရလိုက်ကြပြီးမြင်ခဲ့တဲ့အယဝေကိုပြောပြဖို့ဝိုင်းမိကြပါလိမ့်။ဒါပေမဲ့ဆာကူရာကတော့သူမမြင်ခဲ့တဲ့အယဝေဟာတကယ်ဖြစ်ခဲ့တာဖြစ်ပြီးလူဝေမီးလောင်ကတိုက်ဆုံသွားတဲ့ဆိုတော့ကိုအပြေးပြလိုက်တယ်လို့ဖြစ်လျားဘာမှမပြောနိုင်တော့ဘဲຕົန့်လုသွားခဲ့ရပါလိမ့်။ လူစိုးရဲ့အထက်ကတယောက်ဟာသူမကိုထိဖို့ကြိုးစားပေမဲ့အချက်ချင်းပဲဘေးကိုတွန်းထုတ်ပြပါလိ။အားလုံးကလည်းယောက်လာခဲ့ပြီးသူမစီကိုခုံဝင်လာကြပေမဲ့အကုန်လုံးကိုသူကအနိုင်ယူခဲ့ပါလိ။ဒါပေမဲ့လည်းလူတစ်ယောက်ဟာသူမရဲ့နှောက်ကြောကိုကန်လိုက်ပါပြီးဆာကူရာကကန်လိုက်မှလှုပ်ရှားနိုင်တော့တဲ့အချိန်မှာသူမကိုဝိုင်းကန်ကြတော့ကပတ်နဲ့လက်ကိုတုတ်ပြီးခြေလိုက်ကြပါလိ။အန်ဟာသူမကိုကောက်ကွယ်ဖို့အတွက်ရုတ်တရက်ကြီးပေါ်လာခဲ့ပြီးတနာစရာခွေးကလေးကလေးရေးရစက်ရိုက်တဲ့ခံလေရပါလိ။ဒါကိုမြင်တော့ဆာကူရာဟာခြေတော့နဲ့ခုံတွားပြီး ရန်ရှိကနေဝင်းကပေးပါလိမ့်ဒါပေမဲ့လေတူမကိုလေနောက်ကနေကန်ထုတ်ကဒါနဲ့ထိုးတော့မယ့်အချိန်မှာပဲခွေလေးကိုကြည့်ပွတ်တော့ရိတ်ကပေါ်လာပါလိခွေကလေးကိုပွတ်တက်ပေးလိုက်ပြီးတော့သူ့ရဲ့သူ့ရဲ့စွန်းနေခဲ့တဲ့ခန္ဓာကိုယ်ကိုဆစ်ဆစ်ကြည့်ပါလိတူမရဲ့အင်ကာအစ်စ်အပိုင်းနေတဲ့အရိုးရဲ့အတိုင်းသားတစ်ခုအထိဖျက်စီးခံရတယ်လို့အတီးပြလိုက်ပြီးတော့တူမကိုမကယ်တင်နိုင်တော့ဘူးလို့လမ်းပြောပါလိဆာကူရာဟာသူ့ကိုဇေယျပုတ်ပေးဖို့အတွက်လမ်းပြောပြီးပေမဲ့ရေဂရောအန်ဟာဆာကူရာကိုကာကွယ်ပေးတဲ့အလို့အားကောင်းကောင်းလုံနိုင်ခဲ့တယ်လို့ပြောပြီးသူ့ကိုချက်ချင်းပဲအသက်ထွက်တော့အောင်လက်ရင်းကိုခြိုးလိုက်ပါလိ ပြရတယ်သူကလူမိုက်တယောက်ဖက်ကိုလက်ပြီးမျက်လုံးတစ်လုံးအတွက်မျက်လုံးတစ်လုံးပြန်ပြရမယ်လို့ပြောလိုက်ပါရင်သူကလက်အိတ်ကိုချွတ်လိုက်ပြီးတော့အဲ့ဒီလူမိုက်ရဲ့မျက်နှာကိုလက်နဲ့ဆုပ်ကိုင်လိုက်ကာမင်းညာကဆာကူရာမြင်ခဲ့တဲ့လိုမျိုးတောက်ပနေတဲ့အပြာရောင်มีတောက်တွေထွက်လာပြီးအဲ့ဒီလူကိုဖုံးအုပ်သွားခဲ့ပါသည် ဂျန်နဲလူရဲ့ဖက်ကိုလဲလာလိုက်ပြီးတော့အမိုက်ရှင်တဲ့လူတစ်ယောက်ရဲ့အလုတ်ကအမိုက်တီကိုရှင်းရတာပဲလို့ပြောလိုက်ပြီးအကုန်လုံးကိုပါမီးရှို့ပြပါလိ။နောက်ဆုံးမှာတော့သူဟာစာကူရာရဲ့မျက်နှာကိုပါဖန်ကိုက်လိုက်ပြီးတော့မိဝေထွက်လာပါလိ။နောက်တစ်နေ့ရောက်တဲ့အချိန်မှာဝူတိုဝါတာဖြစ်နေခဲ့တဲ့မနိညာကအမတ်တရားနဲ့သူသူမဟာအိတ်ခံအထည်မှပဲနိုးလာခဲ့ပါလိ။သူမရဲ့မိဘဝေကရောသူမအနေကောင်းနေတာကိုမြင်တဲ့အတွက်စိတ်တက်တရာရသွားခဲ့ပြီးစာကူရာဟာမနိညာက ဘာဖြစ်သွားခဲတာလဲလို့မြင်လိုက်ပါရင်အိမ်တက္ကသိုလ်ရှိမှသတိလေးနေတာကိုပဲသူ့ရဲ့အဖေကရှာတွေ့ခဲတာပါလို့ပြောပြီး"သမကောအဲ့ဒီလမ်းတလျှောက်လုံးဘယ်တူခေါ်လာတာလဲ"ဆိုတော့ကတော့ဘယ်သူမှလည်းမတိကြပါဘူး။အเจ้าမှ"သမဟာဖြစ်ဖြစ်ခဲတာဝေကိုပြန်လဲစဉ်းစားရင်းနဲ့ပဲအချိန်ဖြုံးပြီးတော့နောက်ဆုံးမှတတိယသွားလက် Rayha သူ့မကိုတတ်ဖို့အတွက်စူးစမ်းနေတာကိုဘာကြောင့်များမတက်လိုက်ဘဲနဲ့အခုလိုမျိုးထားထားရတာလဲ"ဆိုပြီးအံ့ဩနေမိပါရင်သမအတန်းတဲကိုဝင်လိုက်တဲ့ Rayha သူ့မကို တတေးကြိလိုက်ပြီးပြောင်းပြပါရင်ဥပါကတော့ဒီမကကိုအပတိရနှုတ်ဆက်ပြီးစကားဝေပြောဖို့ကြိုးစားပေမဲ့ဆာကူရာဟာပြန်ပြောဖို့ အယံကိုတုံတုံနေပါရင်ဥပါကဒီအရာကိုသတိထားမိသွားတော့မနေကဘာဖြစ်ခဲ့လို့အခုလိုမျိုးဖြစ်နေရတာလဲလို့မေးပြီးပေမဲ့ရေဟာအဲ့ဒီအချိန်မှာသူတို့အထဲကိုတိုးဝင်လာခဲ့ပြီးစကားကိုဖြစ်ပါရင်ဥပါကရေဟာစာကူရာကိုချိန်ပြီးတော့ချိန်နေတာဆိုပြီးစနေတာကိုသူတို့ကယည်နေကြလေဥပါအပေါ်ကိုတွေ့ရလက်အိတ်ဆွတ်ထားတဲ့လက်အားတင်လိုက်တဲ့အချိန်မှာစာကူရာက"အိုမကဥပါမီးရှို့ပစ်မယ်လို့ထင်ပြီးကြောက်ကြောက်လန့်လန့်နဲ့ဖဲထုတ်ပစ်လိုက်ပါ"စာကူရာကယူနေတယ်လို့မျိုးအခြေအနေဖြစ်သွားခဲ့ပါပြီးအဲ့ဒီနောက်မှာတော့ရေက"သင်မကအဆက်မပြတ်ပဲစောင့်ကြည့်နေတော့သင်မနဲ့" တဲ့လွေအန်ဒီယေဖြစ်မှာကိုဆိုရင်လဲဆာကူရာကဥပါကိုရှောင်းနေခဲ့ပါတယ်ဥပါကသူ့တငယ်ရှင်ဆာကူရာကသူ့ထက်ယောက်ျားတယောက်ကိုရွေးချယ်လိုက်လို့ယူနေပြီလို့အထိပ္ပယ်မှာပြီကောက်ချက်ချလိုက်ကစိတ်ဆိုးသွားပါတယ်စိတ်ပြက်လက်ပြက်ဖြစ်နေတဲ့ဆာကူရာဟာရေးကိုစကားပြောဖို့သူ့ရဲ့အိမ်ဖက်ကိုလမ်းလျှောက်မယ်လို့ပြောလိုက်ပြီးဥပါကလည်းလမ်းကင်လိုက်ပြီးတော့ဒါဝေအကုန်လုံးပြီးသွားပြီဆိုရင်သူရှင်းပြပေးပါမယ်လို့အာမခံပြီးပြောပါတယ်ဥပါကလည်းနားလေပြေးလဲသူ့ကိုကံကောင်းပါစေလို့ဆုတောင်းပေးပါတယ် အချောင်းပြတာနဲ့သူမဟာလူထူထပ်တဲ့လမ်းကိုရေအာခေါ်သွားလိုက်ပြီးជីဖဲကွန်အဖွဲကလူရဲ့ဒေသမှုအချောင်းကိုမိခဲ့ပါလေရေကလည်းချက်ချင်းပဲဝန်းခံလိုက်ပြီးအမိုက်ဒီကိုဖြက်စီပစ်တာကဘာအန်ဒီယေများရှိလို့လဲလို့မြင်ပါရင်သူမဟာတူကိုတူမြင့်မြတ်တဲ့တရားများသားမှုကိုကဲတင်သူလို့ထင်သလားလို့မြင်လိုက်တော့သူကသွေယုတ်သူပဲလို့ပြန်ဖြစ်ပါလေ သူမဟာအ edilu အကုန်လုံးကိုတတ်တဲ့အတွက်သူ့ကိုယ်သူရဲစီသွားဖို့တောင်းဆိုလိုက်ပါရင်ဒါကိုကြတော့သူကရယ်လိုက်ပြီးတခြားလူနဲ့မတူတဲ့အတွက်ဥပဒေနဲ့အကဲဖြတ်လို့မရပါဘူးလို့ဆိုပါလိမ့်။အဲ့ဒီနောက်သူမကိုမျက်မြင်တည့်တည့်အဖြစ်ဖေရှားပစ်ဖို့လို့အတာကြောင့်မထင်မှတ်လိုက်ခင်မှာပဲလူမြင်ကွင်းမှာသူမရဲ့မျက်နှာကိုဖန်ကင်ပြီးအံဒီရပြုတ်ဖို့ဂျူပန်ပါရင်မိမလောင်ခင်မှာပဲတွေ့ရလက်တွေကိုဖယ်ထုတ်ပြီးတွေ့ရမျက်နှာအစားသူ့အိတ်ကိုပဲမိထားတောက်စီခင်ပါလိမ့်။သူမပြေးတော့ပေမဲ့လေသူမရဲ့လက်ကိုဖမ်းဆုပ်ထားပါပြီးပုံမဲ့လို့မျောလင့်ပြီးအော်ဟစ်နေလိုက်ပေမဲ့သူကပြုံးပြီးတော့ စားတာပါလို့ပြောလိုက်ပါရင်အဲ့ဒီနောက်မှာပဲသူဟာကိုဘရီကာဖြစ်ပြီးသူ့ရဲ့အလုပ်ကလည်းအပြစ်မဲ့အိမ်ယာမဲ့လူတွေကိုတတ်ခဲတဲ့ဂျီဖက်ကွန်ကလူရန်ကအဝေးကိုတရားမတောက်မှုမပေးနိုင်တဲ့ဥပဒေအတော့မကောင်းမှုကိုရဲဆက်စီရင်ဖို့ပဲဖြစ်တယ်လို့ရှင်းပြလိုက်ပါတယ် တူအထမကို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 ယူတာဖို့ပြောလိုက်ပြီးတော့ ତୁମ အတီးစီရှင်နေတဲ့လူယုတ်မာဝိအကြောင်းတွေးဖို့ပြောခဲ့ပေမဲ့ ତୁମ ဟာမာယိုနဲ့အတွေးကိုပြပြန်ထန်ခါထုတ်ရင်းကနေ ବ တုကူမာထက်ပြီးမထိခိုက်စေဖို့တွေ့ရဲ့အနောက်ကိုလိုက်ဖို့ချိန်ဆလိုက်ပါလေ။ ତୁ ကအ የ မောလိုက်ပြီး ତୁ အကြောင်း ତୁମ्या ကိုပြောပြမယ်ဆိုရင် ତୁ ပြောပြတဲ့လူနဲ့ပတ်ဝန်းကျင်က ବ တုက ୁମସୂ မိရှိုးပစ်မယ်လို့တဘောတူလေ။ အိုပါမအနေနဲ့စတားဘတ်ဝင်ပေါက်ကိုခွဲပြလိုက်ပါလေနောက်ပိုင်းမှာပဲသူကအထက်အရာရှိဝေကိုဖုန်းဆက်ပြီးစာကူရကိုမတက်ပြိဖို့ဆုံးပြတ်ခဲ့ပါလေဒါကြောင့်လေဆိုတော့သူမဟာမိတောင့်မိလီယာနေကြောင့်မလောင်ကျွမ်းနိုင်တဲ့စိတ်ဝင်စားစရာကောင်းတဲ့ရှားပါးမျိုးစိတ်တစ်ခုဖြစ်နေတာကြောင့်ဖြစ်ပါလေနောက်ဆုံးမှာတော့သူဟာသူမကိုစောင့်ကြည့်ဖို့လက်ကျင့်မှုရတစိတ်တပိုင်းအနေနဲ့ကြောင်းတွားဖို့အတွက်အိမ်အပြင်မှာသူမကိုစောင့်နေခဲ့ပါလေအိုပါကဒါကိုမြင်ပြီးတော့သူ့ပေါက်ကိုဂွန်ပြူစကားဆိုရင်းကနေဘာမှရှင်းပြစရာမလိုပါဘူးလို့ပြောလိုက်ပါလေ တပည့်မေတ္တသူ့အမြေလုံနေကြအတိုင်းသူမအစာသူနဲ့သူကြောင်းတွာရတော့မှဖြစ်လို့သူမကတောင်းပန်နေသေးပါရင်မနာလိုဖြစ်နေတဲ့ကောင်လေးတယောက်ကရေးကိုဝါတာနဲ့တိုက်ခိုက်ဖို့ချိန်ထားပြိမဲ့လေ ساک ူရာဟာရေးရဲ့လက်ကိုလင်းလင်းမြမြနဲ့တားဆီးလိုက်ပြီးဓားကိုလမ်းကြောင်းပြောင်းလိုက်ကာသူ့ရဲ့မိအဆွမ်းကိုတားဆီးလိုက်ပါလေအတန်ပြီးသွားတာနဲ့နောက်တစ်ရီမှာကြောင်းတန့်ရှင်ရဲ့လှုပ်ဖို့တော်ဝင်ပိခံလဲရပြီး ရတဲ့တာဝန်စရင်အတွက်ចောင်းသားកောင်းစီအခန်းကိုတွោပဖို့အကြံပြုပါရီးတခြားပေတူမှအကြလမ်းမဖြစ်တဲ့အောင်桜家ခန်းကိုသူ့အပြပြပါရီးလမ်းမှာသူတို့က桜ကိုကြိုက်နေတဲ့ Fujiwara နဲ့ဝင်တိုးမိခဲ့ပါရီး桜ဟာချစ်စရာကောင်းတဲ့မိန်းကလေးဖြစ်တဲ့အကြောင်းသူ့သဘောတူပြီးတော့ เรย์โคချက်ချင်းသဘောကျတာကြောင့်သူမရဲ့လိုအပ်ချက်ကိုထုတ်ပြဖို့ဆုံးဖြတ်လိုက်ပါတယ်။လာပပြီးအကြောင်းအသွေးဆုံတဲ့တဖက်နဲ့တဖက်မတူတဲ့အမျက်လုံးလေးကိုဖော်ထုတ်ဖို့မျက်မှန်ကိုချုတ်ပြလိုက်ပါတယ်။တခုကအငြိုးရောင်ဖြစ်ပြီးနောက်တစ်ခုကအပြာရောင်ပဲဖြစ်ပါလိမ့်မယ်။เรย์ကမီးရှို့မလိုနဲ့သူမရဲ့ခေါင်းကိုချက်ချင်းဖန်ဆုပ်ကင်လိုက်တာကြောင့်ဆာကူရာကထိတ်လန့်သွားခဲ့ပါတယ်။ဖြစ်ဖြစ်ချင်းနဲ့တည်ငြိမ်မှုပြင်ရလာလေအစပင်ကိုပွတ်တက်ပြီးကတခြားလူအပေါ်အမှားလုံးမိတဲ့အတွက်တောင်းပန်ပါတယ် အဲ့ဒီနေ့နောက်ပိုင်းကျတော ह ह ့ဆာကူရာဟာသူတတိပေးထားပေးမဲ့မစ်ရှင်တစ်ခုမှတွေ့ရနောက်ကနေလိုက်တော့ပါလိ రే ဟာတိုက်ခန်းအစောင့်တစ်ခုစီကိုရောက်လာခဲ့ပြီးတကားကိုတော်ဖင်းလိုက်ပါရင်သူကမြင်လိုက်ရတဲ့ပထမဆုံးလူကိုအေးစက်တဲ့တိုက်ခိုက်ဖြစ်ပါလိ ထုံးစံအတိုင်းပဲဆာကူရာဟာအခမ်းအနတဲ့မွေးနေ့ကသူ့ကိုစုဘူးဂျိမ်းပေါ့နေတော့အကျင့်ပြဲရဲဝေရှိနေတဲ့ယာကူဇာဝဲစီရောက်နေတယ်ဆိုတာသိလျက်ပါရင်ယာကူဇာခေါင်းဆောင်ကသူ့ရဲ့ယုံကြည်မှုကိုအာအာတည်ပြီးသူ့လုပ်ငန်းကဘာလဲဆိုတာကိုမြင်ပါရင်ဂျီဖဲကွန်းတွေသူ့ကြောင့်အဖြုတ်ရှားခံရပြီးကြတဲ့အခါယာကူဇာဟာသူ့ရဲ့အစေအဝန်ရောင်းဝယ်တဲ့နေရမှာအခက်အခဲရှိနေတာကိုသူတတိထာမိတယ်ဆိုတာကိုပြောပြပါရင်တတိကသူ့ရဲ့အထက်စီးဆန်တဲ့လေတန်းကိုတဘောကျပြီးတော့သူ့ကိုအလောက်တခုကမ်းလှမ်းมารီ Sakura ကသူတို့ကိုစီးကမ်းပေးကြလို့ပြောတော့အခန်းထဲမှာရှိတဲ့လူတိုင်းကရေပါရင်ရဲအယားရှိတဲ့ကတယောက်ဟာဒုမကိုတနတ်နဲ့ချိန်ပါရင်ဒါနဲ့ပဲ Ray ကလမ်းပြပြီးသူတို့လိုလူတွေကိုစကားဝင်နဲ့ဖြတ်ကျော်ဖို့ညှိနှိုင်းမှရှိပါ우အဲ့ဒီအစားတယောက်ကအင်အား300ရမယ်လို့ပြောပါရင် တ ाने သူ့ရဲ့လက်ကနေမိတောက်တွေဖြစ်လာပြီးလူဝိုင်းကိုတျောက်ပြီးတျောက်တက်ပြစ်လိုက်ပါရင်ဒီအတ်ဖြတ်မှုအလယ်မှာသူကမိတောက်နေတဲ့လက်နဲ့ကြီးစံတစ်ခုကိုရက်တန်းလိုက်ပြီးတွေးထွက်သွားပါရင်ဆာကူရာဟာခုနကဖြစ်ပျက်ခဲ့တဲ့အဝေးကြောင့်ထိတ်လန့်သွားလျက်သူတို့ကိုတတ်တာထက်ဒါကို깟ွေပြေရှင်းဖို့ပူကောင်းတဲ့နီလန်ရှိတဲ့ဆာကူကိုတေချတယ်လို့ရိတ်အားပြောလိုက်ပါရင်မွေးရဲ့စေးဆွေးနေတဲ့လူရဲ့အထက်ကတျောက်ဟာဝေဒနာကြောင့်ပြမတကားဘေးမှာထိုင်နေပါရင်သူ့သမီးကယေရှုခမ်းတဲ့မှာအတတူနေပြီးတော့ဆာကူရာကသူ့ကိုကူညီဖို့စူးစမ်းပါရင်ရိတ်ကသူ့မကိုတနာကျင်နာမှုမရှိပဲသူမတည်ရှင်တယ်လို့ ပြောတဲ့အခါမှာတူမကိုလဲပင်းညက်လိုက်ပါရင်အသက်ရှူကျက်နေတုန်းတူမကမတေရှင်တဲ့အကြောင်းအော်ဖြစ်တော့မှပဲလွတ်ပြေးလိုက်ပါရင်တေရှင်တလောလိုစက္ကံစရာရတာဟာဘဝရဲ့အစိတ်ခံမှုဖြစ်ပြီးတော့ပေါ့ပေါ့တန်တန်မယူတင်ပါဘူးလို့တူမကိုပြောပါရင်းစကူရာကသူ့ရဲ့ခံယူချက်ကြောင့်အာအာတင့်သွားခဲ့ပြီးပြွေဖက်ထားလိုက်ကသူ့ရဲ့နှွေးထွေးမှုကိုစက္ကံစရာရပြီးတော့သူ့ရဲ့နားလေရခက်ခဲတဲ့စိတ်မှာဖြစ်ပြနေတဲ့အရာကိုနားလေဖို့စူးစမ်းမယ်လို့ပြောပါရင်းသူကတူမကိုလက်တီနဲ့ပြန် throw ပြီးတော့နားလေမှခံရှင်ဘူးလို့ပြောလိုက်ပါရင်း ဒီတော့သူဟာအစအုပ်ငန်းတွေထွက်သွားပြီးအီတိုမီလို့နာမည်ရှိတဲ့အမျိုးသားအုပ်ကိုရှာဖွေဖို့အကျင့်ပြက်ရဲရာရှိတာကာတာနဲ့ယင်းဆိုင်ခဲ့ပါလေတာကာတာကပြေးဖို့ကြိုးစားပေမဲ့ရိတ်ကသူ့ကိုလိုက်ရှာပြီးသူ့ကိုတတ်ဖို့လုပ်ပါလေဒါပေမဲ့လည်းတိုကီလိုအမည်ရှိတဲ့အမျိုးသားအုပ်ကရာရင်ပေါ်ကနေခုံထွက်လာရတာကာတာကိုသူ့အစာတက်လိုက်ပါလေရိတ်ရဲ့ပုံမှန်ဆိုရင်အေးဆက်နေတတ်တဲ့မျက်နှာဟာညွန်ရှာဖွေအရာအတွေ့ဆုံတဲ့အမျက်လုံးနဲ့တိုကီရဲ့မျက်နှာကိုကြည့်ပြီးစိတ်သွေနေပုံရပါလေ